မင်္ဂလာပါရှင်ဒီနေ့တော့အိမ်ရှိကဂွေးသီးပင်ကဂွေးသီးလေးတွေကိုခူးပြီးတော့ဂွေးသီးငပိချက်လေးချက်စားမှဖြစ်ပါတယ်ဂွေးသီးငပိချက်ချက်ဖို့အတွက်အသီးလေးတွေခူးတဲ့အခါမှာအရွယ်တော်လေးတွေခူးမှအဆင်ပြေမှာပေါ့နော်ဘာလို့လဲဆိုတော့သူကရင့်သွားလို့ရှိရင်ချိုတဲ့ဘက်ကိုသွားတဲ့အတွက်ငပိချက်ချက်စားလို့အဆင်မပြေပါဘူးအခါကျတော့အရွယ်တော်လေးတွေရေခူးပါမယ်ဂွေးသီးလေးတွေရလာလို့ရှိရင်ရေကိုစင်စင်ဆေးပါမယ်ရေဆေးပြီးလို့ရှိရင်ပပလေးပြီးချက်မယ်ဘာလို့လဲဆိုတော့အဲ့ဒါမှမြန်နူးလွယ်တာပေါ့နော်ဂွေးသီးငပိချက်ချက်တဲ့အခါမှာပဇွန်အစိမ်းနဲ့ပဲဖြစ်ဖြစ်ပဇွန်ချောင်းမုတ်နိုင်လေးနဲ့ပဲဖြစ်ဖြစ်ပဇွန်ငပိတောင်းလေးနဲ့ပဲဖြစ်ဖြစ်ချက်ရင်ပို့ပြီးတော့စားကောင်းတယ်ပေါ့နော်ဒါပေမဲ့အမကပဇွန်နဲ့မတည့်တဲ့အတွက်အဲ့ဒါတခုမှထည့်လို့မရပါဘူးအိမ်မှာရှိရဲ့ငပိရည်လေးနဲ့ပဲဖြစ်တယ်လို့လေးချက်ပါမယ်အရင်ဆုံးဂွေးသီးလေးတွေရလာလို့ရှိရင်စက်သွန်အဖြူအနီထောင်းလေးရဲ့ငပိရည်လေးရဲ့ငရုတ်သီးခွဲချမ်းမုတ်လေးရဲ့နဲ့ပဲချက်ပါမယ်စီစူလာပြီးဆိုလို့ရှိရင်စက်သွန်လေးထည့်မယ်ငရုတ်သီးခွဲချမ်းမုတ်လေးထည့်မယ်ပြီးလို့ရှိရင်ငရုတ်သီးလေးရှင်းအောင်တန်းလာရင်ဂွေးသီးလေးပြစ်ထည့်လိုက်မယ်ဂွေးသီးလေးထည့်ပြီးမွေးပြီးွားရင်အဖုံးလေးခဏလေးအုပ်ထားလိုက်ပါမယ်နွန်းဝါးရဲ့အထိပေါ့နော်အဖုံးလေးခဏလေးအုပ်ထားလိုက်မယ်ဂွေးသီးလေးနည်းနည်းနွန်းဝါးပြီးဆိုလို့ရှိရင်ကြတော့ငပိရည်လေးလောင်းထည့်လိုက်ပါမယ်ငပိရည်လေးလောင်းထည့်ပြီးွားရင်မာကငံပေါ့မှာဆိုလို့စားလေးနည်းနည်းဖြူထည့်မယ်ပြီးရင်ချုံမုတ်လေးနည်းနည်းထည့်ပြီးတော့မွေပြီးတော့အုပ်ဖုံးလေးခဏလေးအုပ်ထားလိုက်ပါမယ်ငပိရည်လေးခမ်းပြီးစီလေးပြန်လာတဲ့အထိခဏထားပြီးွားလို့ရှိရင်ကြတော့အရန်ကိုအရသာရှိပြီးငပိနဲ့မွေးမွေးလေးနဲ့ဂွေးသီးငပိကြော်လေးရရှိပါပြီရန်စားကောင်းပါရဲ့နော်လိုက်ချက်ကြည့်ကြပါဦးနော်ရန်စားကောင်းပါရဲ့ရှင်